ကျေလေးတွေအရေးအတွက်ရှည်တွဲကြရအောင်ညီညီငယ်မင်းငါ့ကိုချစ်တယ်ဆိုရင်လေအဲ့ဒီကျေလေးတွေကိုခေါ်လာပြီနော်ညီညီငယ်ထားတော့လေကွာငါတို့ဟိုးတောင်မစကန်လေးစီပြန်သွားရအောင်လေနော်ဒီမှာလူတွေပေါ်တယ်ကွာဟိုရင်လို့ငါတို့နှစ်ယောက်တည်းရှိတဲ့အချက်ပြန်သွားရအောင်ကွာနော်မင်းကကျေလေးတွေကိုကြည့်ပြီးအရေးအတွက်တည်ရေးအတွက်ပေါ့ငါတော့ဟိုရင်လို့အခန်းထဲကနေပြီးမင်းကိုကြည့်နေမယ်လေငါ့ကိုချစ်တယ်ဆိုညီညီငယ်ငါပြောရအောင်နားထောင်နော်လူတွေနဲ့ဝေးရအောင်ငါတို့နေကြမယ်လေနော်မင်းနဲ့ငါနဲ့အတူတူပန်းကလေးငယ်ပန်းအောင်အလားနုကြွဝေးစားပွင့်ဖို့ကြံမကန်ချမတန်ရဲ့ချွေရဲ့လေးတဲ့ပန်းကလေးငယ်